Hello, အားလုံးပဲမင်္ဂလာပါရှင်။ကျေကျေဂိမ်းမင်းမပြန်လဲကြိုဆိုလိုက်ပါတယ်။ဒီနေ့ဆော့မဲ့ဂိမ်းက Heyday ဂိမ်းဖြစ်ပါတယ်။အားဆိုရင်ဆော့ကြရအောင်နော်။အရင်ပတ်တော့ငါပေါ့နော်။ဒီမှာဒီရင်တစ်ခေါက်တော့ငါဒီမှာအပင်နေစိုက်ထားတာလေးတွေရှိရပေါ့နော်။လောလောဆယ်တော့အပင်နေရမရသေးဘူးပေါ့နော်။ပြောင်ပူပင်ရယ်ဂျုံပင်ရယ်ပြောင်ပူပင်ရယ်ပေါ့နော်။ဒီမှာဆိုင်ပင်ပေါ့နော်ပဲပြဆက်ပေါ့နော်ဒီမှာတော့ဂျုံမပါဘူးပေါ့နော်ပြောင်းမှုပင်ပဲစိုက်ထားတာပေါ့နော်အဲ့ဒါဆိုရင်ဒီမှာဘာတွေလောက်ထားလဲလို့ကြည့်ကြမယ်ပေါ့နော်ဒီမှာတော့ဝက်စာလေးလောက်ထားပါတယ်ဝက်စာ3ထုပ်လောက်ထားတယ်ပေါ့နော်ဒီမှာတော့ပါမုံလောက်ရမယ်ဂျုံရှိမှပါမုံလောက်လို့ရမှာဆိုတော့ဂျုံတော့ရှိတယ်ဆိုတော့ပါမုံ2ခုလောက်လိုက်ပါမယ်အဲ့ဒါပြီးရင်ဒီမှာက dairy factory ပေါ့နော်နှုတ်နှုတ်ထပ်ပစ္စည်းတွေလောက်တဲ့ဥစားပေါ့နော်ဒီမှာလည်းအမှနှုတ်ထပ်ပစ္စည်းလေးပေါ့နော်နှုတ်ပကံလေးလောက်ထားတယ်ပေါ့နော် cream လေးလောက်ထားပါတယ်အဲ့ဒါပြီးတော့ဒီမှာချက်ကတော့ရနေပါပြီပေါ့နော်ချက်ဥကြီးချက်ဥတွေရနေဖြစ်တဲ့အတွက်ချက်ဥတွေကိုတိမ်းပါမယ်အဲ့ဒါပြီးတော့ချက်စာပေါ့နော်ချက်စာကတော့တစ်ထုပ်ပဲရှိတယ်တစ်ထုပ်ပဲရှိတဲ့အတွက်တစ်ခေါက်မဲစားလိုက်အောင်ပေါ့နော်နွားစာကတော့လုံးဝမရှိသေးဘူးပေါ့နော်အခုမှနွားစာလောက်ထားတယ်ဆိုတော့ဒီမှာသူအော်ဒါမှားထားတဲ့ပစ္စည်းတွေရှိရပေါ့နော်အော်ဒါမှားထားတဲ့ပစ္စည်းတွေကဒီမှာပေါင်ပေါင်းနှလုံးပြီးတော့ဒဲပီဇာ2ခုကျုပ်နှလုံးပေါ့နော်မှာရှိတယ်ဆိုတဲ့အတွက်သူရောင်းလိုက်ပါမယ်ဒီမှာကျဲပွင့်လေးပေါ့နော်220ပြည့်လို့ရှိရင် level 7ကိုရောက်မှာပေါ့နော်အဲ့ဒါဆိုရင်အဲ့ဒီကျဲပွင့်လေးကဒီပစ္စည်းတွေရောင်းနိုင်နေတယ်ရတယ်ပေါ့နော်အဲ့လိုဆိုတော့ဒီကားပြန်လာပြီဆိုလို့ရှိရင်ကျဲပွင့်လေးပါလာမလားပေါ့နော်အဲ level ပြည့်သွားပြီပေါ့နော် continue လုပ်လိုက်ပါမယ်ဟာဒီစီမတ်ဒီဟာလေးပေါ့နော်ဒီမှာဈေးဆိုင်နေရပြီပေါ့နော်ကိုရောင်းချင်တဲ့ဟာလေးတွေရောင်းလို့ရတယ်ပေါ့နော်ကိုမှရှိတဲ့ပစ္စည်းတွေကိုသူကသူစီမှာတက်ရောင်းလို့ရတယ်ပေါ့နော်မှာတင်ထားပြီးတော့ရောင်းလို့ရတယ်ပေါ့နော်ဈေးဆိုင်တွေပေါ့နော်အဲ့ဒါဆိုရင်ဒီမှာပြောင်းပူလာရတာမယ်ပေါ့နော်ဒီမှာပြောင်းမှုဝယ်တဲ့လူရှိတယ်ပေါ့နော်အဲ့ဒါဆိုရင်သူ့ကိုပြောင်းမှုရောင်းပေးလိုက်ပါမယ်yes ရောင်းပေးလိုက်ပြီပေါ့နော်သူ့ကိုပြောင်းမှုသူကငါးပြားရမယ်ပေါ့နော်ပြောင်းမှုရောင်းတဲ့အတွက်ဒီမှာတူလို့ရှင်တဲ့ပစ္စည်းတွေကတော့ဒီမှာပြောင်းဖို့က7ဘင်းလိုတယ်ပေါ့နော်7ဖူးလို့ဆိုမှ5ဖူးပဲရှိသေးရပေါ့နော်အောင်လို့မရသေးဘူးဒီမှာဆိုရင်ဂျုံက16ဖူးလိုရပေါ့နော်ဒီမှာဆိုရင်ပေါင်းပေါင်းနှလုံးလိုတယ်ပေါ့နော်ပေါင်းပေါင်းနှလုံးလောက်ထားပါတယ်ဒီမှာဆိုလို့ရှင်တဲ့ဒါကခွန်ဘရက်ပေါ့နော်ဒါကဟိုပြောင်းဖို့ပေါင်းပေါင်းပေါ့နော်ပြောင်းပေါင်းပေါင်းဒီမှာလောက်ရမှာပေါ့နော်ခုနတုန်းကအစ်စ်လာတာအစ်စ်ရတာပေါ့နော် level update ဖြစ်သွားလို့လေဒီမှာဆိုလို့ရှိရင်အစ်စ်အနေနဲ့ဟိုဟာ site ခင်းနေပေါ့နော်ဒီမြေကွက်လေး3ကွက်ထပ်ရမယ်ပေါ့နော်အခု12ကွက်ပဲရှိသေးတာ25ကွက်တိတောင်းလို့ရမယ်ဆိုတော့25ကွက်တိဝယ်လိုက်မယ်ပေါ့နော်အဲ့ဒါပြီးလို့ရှိရင်ဒီမှာ animal house မှာ chicken coop ကရှိရပေါ့နော်ဒီမှာက cow pasture လည်းရှိရပေါ့နော်အဲ့ဆိုလို့ရှိရင်မိုးဝဲသေးပေါ့နော်ငါပြောင်းမှုရတဲ့ဆိုတဲ့အတွက်ပြောင်းမှုရိတ်ပါမယ်အပြီးရင်ဒီချင်း site မှာပေါ့နော်ဒီတော့ဆက်မှာဟောဘာဆက်အစ်တလဲဆိုဒီမှာဒါကရှူကမေးပေါ့နော်တခြားတွေလုပ်တဲ့ဆက်ပေါ့နော်တခြားတွေလုပ်တဲ့ဆက်အစ်တရတယ်သူက350ပေါ့နော်လောလောဆယ်မှာပတ်စံက250ပြားလေးရှိရဆိုတော့ဒါဝယ်လို့မရသေးဘူးပေါ့နော်အဲဆိုရင်တော့ခဏဆောင်ပြီးပတ်စံနေရအောင်လုပ်ရမယ်ပေါ့နော်ဒီမှာဂျုံစိုက်ထားတာပေါ့နော်ဂျုံစိုက်ထားတာရပြီဆိုရင်တော့ဒီမှာရောင်းလို့ရမယ်ပေါ့နော်ဒီမှာလည်းအလိုပဲဒီမှာပေါင်ပေါင်းနှလုံးရပြီဆိုရင်တော့ရောင်းလို့ရပါမယ်ပြီးတော့ဒီမှာ reward ရှိတယ်ပေါ့နော် claim reward ပေါ့နော် collateral as တယ်ပေါ့နော်ကျုပ်ဆက်နှလုံးပြေလို့ရတာပေါ့နော်ဒီဟာ reward လောက်လာနေပေါ့နော်အဲ့ဒါဒီနည်းဒီအောက်မှာလည်းရှိသေးရပေါ့နော် collateral six checks of me ပေါ့နော် six checks of me ပေါ့နော်ဒါနွားတို့၈ခုရတာပေါ့နော်နွားတို့၈ပလင်းရတာပေါ့နော်၆ပလင်းပေါ့နော်နွားတို့၆ပလင်းရတာပေါ့နော်ဆိုတော့ရတယ်ပေါ့နော်ဒီလည်းအဲ့ဒါလောက်ချင်တယ်အဲ့ဒါဆိုရင်ဒီမှာရတဲ့ reward တွေကကောင်းပြီပေါ့နော်သူကနောင်းလို့လိုချင်တာပေါ့နော်သူနောင်းလို့လောင်းလိုက်ပါမယ်သူကရောက်တော့ဆိုင်းပင်းလို့ချင်တာပေါ့နော်သူ့ကိုလည်းလောင်းလိုက်ပါမယ်ဒီမှာ318ဖြစ်သွားပြီပေါ့နော်ပတ်စံက350ရမှဒီရဲ့ဟိုဟာတခြားလုပ်တဲ့ဆက်ကိုဝယ်လို့ရမှဆိုတော့လေပတ်စံ350ရအောင်လုပ်ရမယ်ပေါ့နော်ပြီးတော့ဒီမှာခုနကပေါ့နော်
ဒီ level အစ်စ်ဖြစ်တဲ့အတွက်ဒီမှာကြံရတယ်ပေါ့နော် sugar cane ကြံပြီးအစ်စ်ကလေးရတယ်ပေါ့နော်အဲ့ဒါကြံလို့စိုက်ထားလိုက်ပါမယ်သူက29မိနစ်နဲ့53မိနစ်30ကြာတယ်ပေါ့နော်တခါစိုက်လို့ရှိရင်လေမိနစ်30ကြာမှသူရမှာပေါ့နော်တော့ကြာတယ်လို့တော့ပြောလို့ရတယ်ပေါ့နော်တော်တော်လေးကြာတယ်ပေါ့နော်မိနစ်30ဆိုရင်ဒါကဒီမှာပေါ့နော်စာထိုက်ပုံမှာစာရောက်ထားတာပေါ့နော်ဒါကောက် level 7 အတွက် apple ဆိုလို့ရှိရင်ဒီကျယ်ဝင်လေး380ခုရမှဖြစ်မှာပေါ့နော်ကျယ်ဝင်380ခုရမှဒီမှာရေးသိမ်းလိုက်ပါတော့မယ်ပြီးတော့ဒီမှာပေါ့နော်ဂျုံထပ်ဆိုင်မယ်ပြီးတော့ပြောင်းပြီးထပ်ဆိုင်ပါမယ်အဲ့ဒါဆိုရင်ဒီမှာပေါ့နော်သူလိုချင်တဲ့ဂျုံအရေးတွက်ကလည်းရပြီဆိုတော့ကိုရောင်းလိုက်ပါတော့မယ်ဒီမဲ့ပါမောက်တခုရပါပြီဒီမှာပတ်စံနေရလာပါပြီ48ကြာပါတော့အားဆိုလို့ရှိရင်ဒီမဲ့ခုနတော့ငါတခြားလုပ်တဲ့ဆက်ပေါ့နော်တခြားလုပ်တဲ့ဆက်ကိုဝင်လိုက်ပါပြီမထားလိုက်မှာပေါ့နော်သူက9နိုင်တောင်စောင်းမှာပေါ့နော်ဒီဆက်ကိုပြင်လာဖို့အတွက်လေအဲ့ဒါဆိုရင်ဒီမှာပမုံလေးကဘယ်နှခုလုပ်ဖို့ကြံသေးလဲပေါ့နော်အဲ5မိနစ်တောင်ကြံသေးရပေါ့နော်ပမုံရပြီအဲ့ဒါဆိုရင်ဒီမှာပမုံတစ်လုံးလို့ရပေါ့နော်ဒီမှာခြုံ16ပင်လို့ရလို့ပြောထားတယ်ပေါ့နော်ခြုံက16ပင်ဆိုအများကြီးပဲပေါ့နော်ဒီပမုံလေးပြီးတော့ဒီရဲ့ဥစ္စာလေးလုပ်မယ်ပေါ့နော်သူကရောက်တော့complete ပေါ့နော်ပြောင်းမှုနဲ့လုပ်တဲ့ပါမုံပေါ့နော်သူကပြောင်းမှုနှစ်ပင်နဲ့ဒီပြောင်းမှုနှစ်ဖူးနဲ့ကျုပ်နှလုံးလိုတယ်ပေါ့နော်အဲဆိုသူ့ကိုလောက်ခိုင်းလိုက်ပါမယ်သူ့ကိုလောက်ဖို့ဆိုရင်မိနစ်30တောင်ကြာမယ်ပေါ့နော်အဲဆိုရင်ဒီမှာဆိုင်မှာပေါ့နော်ဒီရဲ့ဆိုင်မှာပစ္စည်းလေးတွေတင်ရောင်းကြမယ်ပေါ့နော်ဒါပစ္စည်းလေးတွေရောင်းလို့ဆိုတော့มาบ่เนาะยังจะเจ้าอุชื่อเลยบ่เนาะล้อจะเจ้าอุยาวไล่มั้ยบ่เนาะดีอปางลักษณะนี้ให้เลยရှင်ดูโตละมาบ่เนาะเจ้าอุเอวีด้วยเจ้าอุก็แล้วยาวมาดู60บ่เนาะตะลง6อะลง60တရားဘောပေါ့နော်ဆရာလိုက်ပါမယ်ဟာလာဆိုရင်ကျုပ်ရောင်းလိုက်ပြီပေါ့နော်ဟာလာဆိုရင်ကျုပ်ရောင်းထားပါတယ်တော်လေးရောင်းလာလားဝင်လာလားမသိဘူးနော်တစ်ချက် create new sales ဆိုရောင်းလာပေါ့နော်ရောင်းလာပါတော့လို့ဆိုဒီမှာဂျုံပင်လေးကိုရိတ်လိုက်နေပါတော့เนาะဂျုံပင်ရပါပြီဒီမှာလက်ဆောင်အနေနဲ့ဒီရဲ့ဘုံလေးပေါ့เนาะမိုင်းဘုံလေးရပါတယ်ပြီးတော့ဂျုံထပ်ဆိုင်ပါမယ်ဒီမှာပမောင်းလုပ်ထားတာကရတော့မယ်ပေါ့เนาะပမောင်းလုပ်ထားတာရပြီဒီမှာပြားမှုဝယ်ခြင်းနဲ့လည်းပြားမှုရောင်းပြလိုက်မယ်ပေါ့เนาะပမောင်းလုပ်ထားတာရပြီဆိုလို့ရှိရင်ဒီမှာပေါ့နော်ခုနကပါမောင်းတစ်လုံးလိုနေတာပေါ့နော်အဲ့ဒီပါမောင်းတစ်လုံးကိုရောင်းလိုက်ပါမယ်ဒီမှာပြားမှုလုပ်ထားတာရပြီပေါ့နော်ပြားမှုတွေကိုပြန်ပြီးတော့ရုပ်သိမ်းလိုက်မယ်အဲပါမောင်းရပြီပေါ့နော်အဲ့ဆိုရင်ဒီမှာရောင်းလိုက်ပါမယ်ပြန်မလာသေးဘူးပေါ့နော်အကြာကြီးပဲအော်ပြန်လာပါပြီဆက်နေရလာပါပြီအဲဆိုရင်ဒီနေ့ဆော့ပြခဲ့တဲ့ game က hit game ပဲဖြစ်ပါတယ်ဒီနေ့ရဲ့ဒီ video လေးကိုဒီနားမှာလည်းမျက်နှာလိုက်ပါမယ်နောက်တစ်ပတ်ကြာလို့ရှင်ဒီ level အစ်စ်ကိုတွားမယ်ပေါ့နော် level အစ်စ်ကိုလည်းဆော့မယ်ပြီးလို့ရှင်ဆက်ပစ္စည်းအစ်စ်တွေလည်းတိုးလာမယ်ပေါ့နော်ဒီ
အပင်အစ်စ်တွေလည်းပေါ့နော်ဆိုင်ရမယ်အပင်အစ်စ်တွေလည်းတိုးလာမယ်ဆိုတော့အဲ့ဒါလေးကိုလည်းဆက်လက်ပြီးတော့စောင့်ကြည့်ပေးကြပါအောင်ရှင်ဒီဗီဒီယိုလေးကိုတိုက်နှက်တက်တယ်ဆိုရင် like and subscribe လုပ်ပြီးကြကြဖို့တောင်းဆိုပါတယ်ရှင်အားလုံးကျေးဇူးများတင်ပါတယ်ရှင် bye bye